မွန်ပြည်နယ်ရေးမြွနယ်ဇီးတောင်ပြည်ချေရွာငွေတောင်ပြည်တေကန္နာထိပ်မှာဒီဇမလ2ရက်နေ့ကမီလောင်ချံမှုဖြစ်ပွားခဲ့ပြီးနေ90ခန့်မီလောင်ဆုံးရှုံးခဲ့တယ်လို့ဒေသခံတွေနဲ့လူမှုကွန်ရက်ကြီးရဲ့အဖွဲ့တွေထံကနေသိရပါရတယ်။ဒီဇမလ2ရက်နေ့မနက်7:15မိနစ်ခန့်မှာဇီးပြည်တောင်ချေရွာငွေတောင်ပြည်တေရဲတဲပုံစီတီအနီးမှာနေထိုင်တဲ့ကုစိုးဆိုသူရဲ့နေအိမ်မှာ တိမီဘုံနဲ့ထမင်းဟင်းချက်ပြုတ်နေရကနေမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့ဒေသခံတွေစီကလည်းတီးရပါရယ်ဝေတော်ပြည်မှာကတဲအိမ်တွေများတဲ့အင်ကြီးအင်ကောင်းကအလုံးရှိတဲ့နေအိမ်အားလုံးအလုံး90လောက်ရှိတဲ့အကုန်လုံးမီးလောင်သွားတယ်လို့ဒေသခံတဖို့ကပြောပါရယ်အဆိုပါမီးလောင်ကျွမ်းမှုကိုရေမြုပ်နယ်မီးတပ်ဦးစီးဌာနနဲ့မီးတပ်စခန်းတွေကမီးတပ်ရှင်တွေရေမြုပ်နယ်တွေမှာရှိတဲ့လူမှုကယ်ဆယ်အသင်းတွေနဲ့ဒေသခံပြည်သူတွေကဝိုင်းဝန်းနှင်းသက်ခဲ့ရမောင်းနဲ့တဏိုက်ခွဲအချိန်ခန့်မှာမီးငင်းတော့ကလေးလို့တီးရပါရယ်မီးလောင်မှုမှာတော့လူထိခဲမှုမှရှိပါဘူးနေအိမ်အားလုံးအလုံး90လောက်မီးလောင်ကျွမ်းခဲ့တယ်လို့ရေမြုပ်ခြေဆိုင် အကြီးဘော်လူမှုကွန်ကြီးကေစီအဖွဲ့မှာတာဝန်ရှိသူကပြောကြပါရစေမိလ္လာမှုကြောင့်မိပေးတဲ့ပြည်သူ160ကံကိုဈေးဖြူတောင်ခြေဝါလည်းပိုင်းမှာရှိတဲ့ရတနာအောင်မြေကျောင်းတိုင်မှာယာယီနေရာချထားကြောင်းလူမှုကွန်ကြီးကေစီအဖွဲ့တီထံကနေတည်ရပါရစေ